ကျေးဇူးရှင်လေးဆွေးနွေးခဲ့ပြီးတန်းတီသာကြီးဝန်ကြီးချုပ်ဦးတက်မောင်ဝင်းကမြို့စဉ်ဌာနဆိုင်ရာများနဲ့တွေ့ဆုံပွဲကိုဖေဖော်ဝါရီလ၂၀ရက်နေ့နေ့ပိုင်းကရှမ်းမုန်နာဦးဟောကြားမှာပြုလုပ်ရာအေယာဝီတန်းတီသာကြီးဝန်ကြီးချုပ်ဦးတက်မောင်ဝင်းကအေယာဝီတန်းတီသာကြီးလူငယ်ကြီးရကော်မတီအတွင်းရမှုအခစားနဲ့လူငယ်ကြီးရဝန်ကြီးဌာနဒုတိယဝန်ကြီးတောင်တာစောဝင်းကလူငယ်ကြီးရကိစ္စ